ပါရဲ့ပြီးကြတဲ့အပြင်23ရက်နေ့ကကျိုင်းဆက်ဂျီမျိုးနယ်ကလဲရကွနာရွာမှာစစ်ကောင်စီတပ်နဲ့ KNLA ကင်းအမျိုးသားလူမျိုးရေးတပ်မတော်တို့နှစ်ဖက်တိုက်ပွဲတွေဖြစ်ပွားခဲ့ပြီးတော့စစ်ပေးတိတ်ဆောင်လာကြရတဲ့ဌာနေလူထုတုံးတောင်လီပါရှိလာပြီလို့သိရပါရဲ့ တခုနရွာ yes ခဲမှာခြေကုပ်ယူထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကနေကျွရအတွင်းကိုလက်နက်ကြီးတွေနဲ့ပစ်ခတ်လိုက်တဲ့အတွက် ဒီကုန်းရွာကအမျိုးသမီးတူဦးနဲ့အမျိုးသားတူဦးကြီထိမှန်တေဆုံးခဲ့ရပြီးတော့အခြားဒေသခံ၃ဦးလည်းတိခိုက်ဒဏ်ရာရသွားတယ်လို့ရွာသားတွေထံကနေသိရပါတယ်။ဒီလိုဒီပြမမသိကမဖိထားစားတည့်ရောအမငေါလောကအဘွေးချင်းပြောသိတယ်မို့ဘုမ္မပါဘယ်လိုလဲယူလပါအဝါတော့အဝါတော့သိရနိုင်ရပါဘူး။ဒါပြင်မုံမီနဲ့မူတော့မျိုးနဲ့အဘေးကျွရအနီ ချေဆိုင်ထားတဲ့စစ်ကောင်စီအမြောက်တပ်ရင်းဟာလည်းအပြင်23ရက်ညဆယ်နာရီအကျော်မှာကျွရတဲ့ကိုအမြောက်ကြည့်နဲ့လမ်းပစ်ခတ်တဲ့အတွက်ကျွရသူတိကဒေသခံတွေအိုးအိမ်ဆုံးခွာပြီးတိတ်ရှောင်ကြရတယ်လို့ကုညီကယ်ဆယ်တဲ့အဖွဲ့ရဲ့ထံကနေသိရပါတယ်။ဟိုးတိုင်နှက်ကရလို့ပြေးတယ်ဗျ။ရမလူတွေရှိသေးတာအခုတရားလို့တော်တော်များများပြေးလာကြတာလား။ပြေးရတာလား။ ไม่ได้ไม่สิอยู่ดิชื่อดิชื่อพี่จ่าแล้วดูแล้วพี่เหรอยินว่าอ๋อสิไปสิทางจ่องแค่อ่ะล่ะจ่องแล้วจ่องแล้วเดี๋ยวอิจี้ดิไม่จ่าจี้ๆไม่จ่าเดี๋ยวไปจ่าอ๋อพ่อบาพี่สิชินเลยดิอะกูละชื่อนี่ถ้าเออเสียก็ก้าวหน่อยไปขึ้นชินแล้วกูจ่ายแค่กูก็นี่ปิเลยอีเจ้าก็ไม่ชินแล้วอ่ะเดี๋ยวมา စစ်ပေးတိတ်ဆောင်လာကြတဲ့လူထုတွေကို KNU ဝင်းရဲမျိုးနဲ့တာဝန်ရှိသူတွေနဲ့ဒေသခံလူထုတွေကနေပူးပေါင်းပြီးစစ်ဆောင်တွေရဲ့ကျန်းမာရေးနဲ့အစားအသောက်တွေကိုအဓိကကူညီဆောက်ရှောက်ထားတယ်လို့သိရပါတယ်။စစ်ကောင်စီတပ်နဲ့ KNU အမျိုးသားလူမျိုးရေးတပ်မတော် KNLA တို့နှစ်ဖက်တိုက်ပွဲဖြစ်ပွားမှုတွေကြောင့်ခလဲ၊ဒဂုံတိုင်း၊ပူးလိန်၊ဒဂုံတိုင်းရွာလေး၊ဒန်လို၊ကမုတ်ဝိုင်း၊နေသာထုံရွာနဲ့အခြားကျွရဆစုပေါင်း ရပေါင်းဆယ်ရာကျော်ကဌာနေလူထုတုံးတောင်နေပါဟာနီစာနဲ့နေရာများတွေမှာစစ်ပေးတိတ်ဆောင်လာခဲ့ကြတာကုစုတပတ်နီးပါးကျော်လာပြီးလို့ကယ်ဆယ်ရေးအဖွဲ့တွေထံကနေသိရပါတယ်။ဝေယုံဒေသကဌာနေလူထုတွေဟာစစ်တံကိုနှစ်80ကျော်အထိခံစားခဲ့ကြရပြီးပြီးခဲ့တဲ့2019ခုနှစ်နောက်ပိုင်းမှသာနေမြေတည်ငြိမ်ဖွံ့ဖြိုးမှုရှိလာတဲ့ဒေသတစ်ခုလည်းဖြစ်တယ်လို့ကျွရတာဝန်ရှိသူတွေထံကနေသိရပါတယ်။